ဒီမှာကျွန်တော် EQ အသုံးပြုပုံနဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားမယ်။ EQ အခြေခံကြကြကျွန်တော်ရှင်းသွားပေးမယ်။အဲ့တော့ EQ မှာဆိုလို့ရှိရင်ကျွန်တော် Graphic EQ ရှိမယ်၊ပြီးရင် Parametric EQ ရှိမယ်။အဲ့တော့အခြေခံအနေနဲ့ရတာမှာ Parametric EQ နဲ့ကျွန်တော်ရှင်းသွားမယ်။အခြေခံဖြစ်တဲ့အကြောင်းကိုကျွန်တော် band တစ်ခုတည်းကနေတစ်ခုကနေစပြသွားမယ်။အဲ့တော့ band တစ်ခုစီတိုင်းမှာ frequency ရယ် Q ရယ် gain ရယ်၃ခုပဲရှိတယ်။ဘယ် band ကိုပဲကြည့်လိုက်ကြည့်လိုက်။တော့အဲ့တော့ frequency ကကြတော့အတန်တစ်ခုကျွန်တော်20ကနေပြီးတော့2000 hz ကြားထဲမှာဘယ်လောက်ကိုဟိုကျွန်တော်တို့ရွေးချယ်ပေးမှာလဲ။အဲ့တော့ gain ကကြတော့ကျွန်တော်တို့ဘယ် frequency ကို level ကျက်နေတာလဲတိုးနေတာလဲ။တိုးပြီးတော့ရှာတာပဲဖြစ်စေကျယ်ပြီးရှာတာပဲဖြစ်စေမကြိုက်တဲ့နေရာရှိနေပြီဖြစ်စေ gain ကိုအတင်အချကျွန်တော်တို့လုပ်ပေးလို့ရတယ်။ပြီးရင် Q ကြတော့ကျွန်တော်တို့ gain short လိုက်တယ်ပဲဖြစ်စေကျယ်လိုက်တယ်ပဲဖြစ်စေအကောင်ကိုကျွန်တော် band wide လုပ်လို့ရတယ်။ဘလောက်များများနဲ့ကျွန်တော်တို့ short မှာလဲဘလောက်နည်းနည်းလေးနဲ့ပဲ short မှာလဲဒါမို့ဒီနားလေးတစ်ခုတည်းပဲ quad short ခြင်းလားအဲ့နားတစ် white ကိုဖြန့်ပြီး short ချခြင်းလားတင်ခြင်းလား boost လုပ်ခြင်းလား cut လုပ်ခြင်းလားပေါ့ okay အဲ့ဒါ frequency ဟို EQ တပန်စီမှာပါတဲ့ clock ပါအဲ့တော့၃လုံးပဲရှိတယ်ပြီးတော့ကျွန်တော်တို့မှာ၃နဲ့ EQ ပေါ်မူတည်ပြီးတော့ clock တွေများအော် band တွေများပါကြီးအဲ့တော့4 band ဆိုလို့ရှိရင်လဲ low mid mid high အဲ့တော့ band 4ခုရှိမယ်အဲ့လိုမူတည်ပြီးတော့ဟိုကျွန်တော်တို့တချို့ EQ တွေဆိုလို့ရှိရင်လဲ8 band တို့7 band EQ Pro 2မှာဆိုလို့ရှိရင်လဲ7 band EQ တခြားဟို EQ တွေလည်းအများကြီးရှိတယ်8 band တို့ FS3 တို့ပဲဖြစ်ဖြစ် Ableton Live ပဲဖြစ်ဖြစ်နောက်ထပ်က EQ ရဲ့ဟိုဘက်ဟို low မှာပဲဖြစ်ဖြစ် high မှာပဲဖြစ်ဖြစ် okay low မှာဆိုလို့ရှိရင်လဲ shift တို့ cut out တို့လုပ်လို့ရတယ်ဟို low shift ဆိုလို့ရှိရင်ကျွန်တော် low ကို boost လုပ်ပေးတဲ့သဘောပဲအဲ့အလွယ်ဆုံးပြောရရင်ပြီးရင် high or low cut ကြတော့ low တွေကိုဖြတ်ထုတ်လို့ရတယ်ပေါ့အဲ့တော့ low high pass filter လို့လည်းသူ့ကိုခေါ်လို့ရတယ်။ဟို filter သဘောမျိုးပဲ။သူက filter ဆိုတာ cut out လုပ်ပြီးတဲ့ဟာကို filter လို့ကျွန်တော်တို့ခေါ်လို့ရတယ်။အဲ့တော့ low ကိုခုန cut out လုပ်လိုက်လို့ရှိရင်ဟို high pass filter ပေါ့ low cut filter လို့ခေါ်လို့ရတယ်။အဲ့လိုပဲ high ကိုလည်း high pitch ရှိမယ်ပြီးရင် high cap ရှိမယ်။အဲ့တော့ low pass filter ပေါ့။အဲ့တော့ EQ မှာကျွန်တော်တို့ပါတဲ့ clock ကဒါပဲရှိတယ် low pass high pass ဒါမှမဟုတ်လို့ရှိရင် frequency Q gain ဒါပဲရှိတယ်အဲ့ဒါကိုကျွန်တော်တို့အများကြီးအလုံးလုံးနိုင်အောင်လို့ဒီမှာ band လေးတွေအများကြီးခွဲထားပေးတယ်โอเคဒါအခြေခံ EQ ရဲ့အခြေခံပဲ